ကိုယ်တိုင်မှခန့်စားကြတယ်နော်ဒီမှာအနားမှာရှိရယ်မိန်းကလေးချင်းချင်းညီမကိုချစ်တယ်လူကြီးလည်းရှိရယ်ဟွာညီမဒီနေ့ဒီကားထဲမှာကြတော့ရိုစီဆိုတဲ့ကာရက်တာနေပြီးတော့ပါဝင်ထားပါတယ်ဟုတ်ညီမရုံးဝင်တန်းလေးတယောက်ပေါ့နော်အဲ့ကိုတိုင်ရောရဲ့ရုံးမှာလှုပ်လှုပ်နေတဲ့ကောင်မလေးတယောက်ပေါ့အဲ့နေရာနေဝင်ထားပါဝင်ထားပါတယ်ရှင်လို့ပြောရမလဲ အရန်လို့ပြောရမလဲအရန်လို့ပြောထားတယ်ဆိုတာတစ်ခုပေါ့နော်ဒီကားပုံစံလေးကဘယ်လိုပြောရမလဲအဲ့ထဲမှာမှာညီမကရိုက်တာဆိုလို့ရှိရင်နည်းနည်းတော့အဲ့လိုစိုးရယ်လို့ပြောလို့ရရပါတော့နော်အဲဒီကားတစ်ကားလုံးမှာဆိုလို့ရှိရင်ကိုကစိုးရယ်ပေါ့ပတ်မှုနည်းနည်းစားလို့ရှိရင်ပတ်မှုမဲ့တူတူပေါ့ပတ်မှုရထားမွေအောင်ပါဒီကားလဲစိတ်မမှုနဲ့မွေမှာ ဒီဟာကြတော့ဘယ်လိုပြောရမလဲအသက်တရာရာဆိုတာတည်းဒီကားလေးကတော့အရင်ကားတွေရယ်စာလို့ရှိရင်တော့အဲ့လိုနက်နက်ငိမ့်ငိမ့်လေးနဲ့စိုးရယ်ပေါ့နော်အရင်တိတိတတမစိုးဒီစာမှာဒီစာမှာပါတဲ့အတိုင်းပါပဲခင်ဗျာမဟုတ်မစင်ကြဘူးကိုစိတ်မညစ်နေရယ်ဆိုလို့ရှိရင်ရိုစီပြောင်းလုပ်ပေးမယ်ဒရယ်ယောင်နဲ့ကြတော့လဲအဲ့လိုအများရန်စုံနေကြအပြင်မှာလဲအဲ့လို ရင်းနှီးနေရလို့ဖြစ်ရကြမလို့အဲ့လိုစိတ်နိုင်ပါညာရောမရှိပါဘူးစင်ပြပါတယ်အမှန်တိုင်းပြောရရင်တော့လေဒီလိုမျိုးတွေးပြီးတော့လှုပ်တယ်အခါကတော့နေပါရင်ညီမကမရှိဘူးမရှိဘူးလို့တောင်ပြောလို့ရအမ်ကိုကဒီကားထဲမှာပြောရမယ့်ဟာကြီးရယ်အာကိုဘယ်လိုလေးလှုပ်ရမယ်ဆိုတဲ့ဟာပဲတွေးရလေဟိုငါဒီလိုလှုပ်လိုက်လို့ပောက်သွားမယ်ဆိုတဲ့ဟာမျိုးတော့အဲ့လိုသိမရှိဘူးထင်တယ် ကိုမကားရေကုံလုံးကတော့လေကို့ကိုလာအပ်တဲ့နေရာတော့အဲ့လိုမျိုးကရိုက်တာတွေကများတာပေါ့နော်အဲဒါပေမဲ့ကိုကကိုဘယ်လိုသရုပ်ဆောင်ရမလဲဆိုတဲ့ဟာကတော့ကို့ဟာကိုပဲအဲကိုသရုပ်ဆောင်ရမယ်လူဖြစ်အတွက်ကြောင့်ကိုဒီနေရာကိုကြိုက်လာအဲသရုပ်ဆောင်နိုင်လာအဲ့ဒါကိုတွေးပြီးတော့ပဲအဲလက်ခံလိုက်တာများပါတယ်ဟုတ်အဲသူတို့နှစ်ယောက်ကတော့ဖြစ်မှာကြီးရောက်ကန်နေအရင်ကြိုက်မှာတရားစရာဟန်က
ဆဲရလားတဲရရလားမရတော့မသိပါဘူးတကယ်လေးပဲသဘောကျပါတယ်သူတို့နှစ်ယောက်သရုပ်ဆောင်နာလေးရချစ်ဖို့ကောင်းတယ်မေးကြည့်သလားမှုဘောဘယ်လိုလဲပေါ့သူတို့မှုကတော့ပွက်လို့ရိုက်နေတာပဲရှိတယ်တစ်ခုလုံးမေးစရာမလိုကိုကဝင်မကြည့်ဘူးကိုကကိုယ်တိုင်မှခံစားကြည့်နော်ခံစားဘူးလားဟမ်မင်းလေးချင်းချင်းပြောရလား GM မဟုတ်ကျမ straight ပါ 100% GM မဟုတ် 100% မဟုတ်ဘူးရှင်အဲ့ဒီဟာလေဘယ်လိုပြောရမလဲဒီ GL မှာမှညီမနားလည်ထားမင်းလေးချင်းချင်းချစ်တယ်ဆိုရဲဟာဒီကမျိုးစုံရှိမှာပေါ့နော်ဒါပေမဲ့လည်းညီမအနားမှာရှိရဲမင်းလေးချင်းချင်းညီမကိုချစ်တဲ့လူတွေလည်းရှိရဲအဲ့လိုမျိုးလူတွေဆိုလို့ရှင်ညီမကိုအဲ့လိုချစ်ကိုချစ်နေရကွာဟိုလိုမျိုး GL ပုံစံကြီးကိုချစ်တာလိုပြောရမှာ main လေးချစ်ချစ်တာပဲပေါ့เนาะအဲအဲ့လိုမျိုးချစ်တဲ့လူလည်းရှိပါတယ်ဒါပေမဲ့ညီမကတော့ straight ပါ sporter ဆိုတာချက်အကုန်လုံးဘယ်လိုပြောရမလဲညီမဘက်ကနေပြီးတော့ဟိုဝေဖန်တာမရှိဘူးအာလက်ခံပေးရဲအဲ့ဒါပါပဲဟောအော်ဟုတ်ဟောဘယ်လိုပြောရမလဲအာလူတွေကတော့ညီမမီးရဲ့ပေါ့เนาะဟို character ကိုဒီအဲဖန်ကိုပဲအများအားရိုက်သွားတော့မှာလားဒါကတော့အမ်ကိုကားရိုက်ဖို့လာခေါ်တဲ့လူတွေပေါ်မှာပဲမူတည်မဲ့ထင်တယ်အဲဒါပေမဲ့ညီမကဘန်းကာရိုက်တာကိုကြိုက်တဲ့အတွက်ကြောင့်လို့ဇလန်းကပူဆန်းနေလေဟိုကိုကြိုက်တယ်ကိုလှုပ်ချင်တယ်ဆိုလို့ရှိရင်တော့လှုပ်ခင်နေဦးမှာပဲဒါပေမဲ့ညီမဟိုမတူတဲ့နောက်ထပ်တခြားကာရိုက်တာလေးကိုလည်းလှုပ်ချင်ပါသေးရဲ့ဟုတ်အင်းအကုန်လုံးလိုက်မဲ့ထင်တယ်hello ကိုအကုန်လုံးလိုက်မှတင်တယ်ကိုလိုကျမလုပ်ခိုင်းတယ်အကုန်လုံးလုပ်ချင်တယ်အမ်အရင်မသိကြသေးရောလေဟိုတိတိကျကျကြီးတော့မပြောသေးပါဘူးဟိုတကယ်တေချာရဲ့ဟာဟိုတကူသိရပြီဆိုလို့ရှိရင်တော့နာရထပ်ပြီးတော့အတိပေးမှာပါ
မတူတဲ့ဇာတ်တွေတွေးချင်ကြတဲ့သူတွေအတွက်လည်းဟိုညီမအကောင်းဆုံးကြိုးစားပါမယ်နောက်ထပ်လည်းအဲ့လိုမတူတဲ့ character တွေလည်းညီမကိုယ်တိုင်လည်းတကယ်လှုပ်ချင်ပါတယ်ဟုတ်ဒီ series ကဟိုကြည့်ရတာလည်းအဲ့လိုစစ်စရာလေးကောင်းမယ်လို့ပြောမှာခံစားမှုအမျိုးမျိုးလေးရပြီးတော့ရGL ပုံစံလေးဆိုတော့လေသူစစလေးကြည့်ရမလို့ထင်တယ်အားလေးကိုစောင့်ကြည့်ပေးကြပါ M Entertainment Channel ကနေပြီးတော့ကိုရနေကြရလို့ရှိရင်လွှင့်မှာဖြစ်တဲ့အတွက်ကြောင့်မစောင့်မျှော်ပေးကြပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဒါနဲ့ကိုပတ်စံလိုရဆိုလို့ရှိရင်ကိုမင်းမောင်လေးကြည့်ပါလားငါကိုကိုတက်ဆောင်မဖောက်ချင်ပါနဲ့မင်းရောက်ကြဖောက်ပြန်နေရဆိုရင်